ပါပါရှင်။ဘုံမီတာကအကယ်ဒမီများရှင်မင်းသမီးကြီးရဲ့သမီးအမေရဲ့သမီးမှုအမားနေရာရဲ့မင်းသမီးငယ်လေးပေါ့နော်မေဖို့တော်တာအဖြစ်သိအောင်ထားပါတယ်။အာမေမွေးဆိုတာကိုလိုငယ်ငယ်လေးတည်းကနေပြီးတော့လေးစားရတဲ့နှစ်သက်ရတဲ့မင်းသမီးကြီးတယောက်ဖြစ်တယ်ပေါ့နော်။သူနဲ့အတူတူရှင်ကျွဲပြီးလုပ်နိုင်မှာမလားကြာကိုကိုရဲ့ဆိုရင်ပေါ့နော်။စားတွေ့တဲ့အချိန်မှာလည်းမေဖို့အရန်ချိန်တယ်ဒါမဲ့အတူတူတွေ့ရဲ့အချိန်အစပြောပြီးမိကသူကသူ့ရဲ့သမီးလေးတယောက်ကိုဒီမလေးတယောက်ကိုရဲတဲ့အချစ်ခင်ပေးရယ်သင်ကြားပြသပေးရယ်စိတ်နိုင်စိတ်နိုင်မှာလိုရာပူရာလေးကိုရဲပြောပြပေးရဲ့အခါကျတော့အချိန်ကြာလာတဲ့အခါမှာတကယ်ဒီမအရင်လေးလိုသမီးလေးလိုခံစားရရတယ်နော်ဆိုတော့မိမွေးနဲ့အတူတူလှုပ်လှုပ်တဲ့အခါမှာမိမွေးရဲ့သင်ကြားပြသမှုတွေရောတဲ့အကောင်းဆုံးကြိုးစားခဲ့ရပါတယ်အာရုပ်ရှင်ထဲကမိကတော့သူချစ်နေအောင်ပဲရှိတယ်တင်ပြီးသူပြောတဲ့အတိုင်းလုပ်ရတဲ့ကျန်မျိုးလေးပေါ့နော်။ပြင်မာကတော့ကိုရဲ့မိသားစုကကိုကိုအငြင်းလွတ်လပ်ခွင့်ပေးထားတာဖြစ်တဲ့အတွက်လုံးဝကိုမထူခဲ့ကြတဲ့လူမှချင်းဒီဇာကားလေးကဘယ်လိုဖြစ်လဲဆိုတော့စိတ်ခံစားချက်ဒီနဲ့ရောအချင်းနဲ့ပတ်သက်တာရောမိဘနဲ့သားသမီးကြောင်ရောပြီးတော့ဒီအလုံငန်းခွင့်မှာရောဖြစ်တဲ့ကိစ္စတွေကိုအနေနဲ့တက်ကြရေးပါတာဖြစ်တဲ့အတွက်ကိုတို့တရုတ်ဆောင်ရတဲ့အခါမှာဇလန်းလေးကတော့送ခဲ့အာဒီဇာကားကိုစတင်ပြင်ဆင်တဲ့အချိန်ကနေစတင်ရိုက်ပြတဲ့အချိန်မှာကိုပြင်ဆင်တာတစ်နှစ်နီးပါးလောက်ကြာရဲ့ပေါ့နော်ကိုဇန်ကိုလက်ထဲကိုဇန်ညိုးရောက်ပြီးတော့၄-၅လလောက်မှကြာမှစပြီးရိုက်ဖြစ်တာဆိုတော့စရိုက်တဲ့အချိန်မှာနဲ့ကာရက်တာကိုရင်ထဲရောက်ဖို့ကတော့အရင်အချိန်မယူလိုက်ဘူးပေါ့နော်မင်းမွေးစရာနေရခဲ့ရအောင်ကြာလိုက်ပါမင်းမွေးရဲ့ acting ဆိုတာလေအားလုံးရဲ့ပါဇက်ပြမှာဘယ်လိုပြောမလဲဟိုဘယ်လိုပြောပြရမှန်းတော့ကဘယ်အချိန်လေးဆိုဘလို့လုံးလိုက်မှာညံ့ရတော့တိုင်မင်းနဲ့ကြာတာဆိုတော့တင်ယူကြရတာတွေကတော့အများကြီးပဲပေါ့နော်ဒါမှသူစီရရတဲ့ပညာတွေကိုယ်တိုင်ရင်ထဲမွေးပြီးစူးစမ်းအထောက်အကူတော့အများကြီးလိုပါသေးတယ်ဟုတ်ကဲ့မွေးရဲ့အကြိုက်ဆုံးဆိုလို့ရှိရင်တော့သူပဲတိုင်အားလောက်ပြောတဲ့အချိန်မှာညံ့ရကိုဘလို့ကြာမလဲဆိုရင်ကွက်တီဖြစ်တဲ့ခါပေါ့ကိုရောအငယ်ဆိုတော့မိုးဆိုလဲပြဲပို့လိုက်တာပဲရှိတယ်ဟဲ့မင်းမွေးကသူဒီလုံးပြောမှဒီလိုကြာမယ်ဆိုတော့လောကွက်တီဖြစ်တယ်ဘရောမှသူ့အတွက် take 2 ဆိုတာမျိုးရှိတချဲရရင်တခါရတဲ့ဟိုရရဒါကတော့မိမွေးရဲ့သမားနဲ့လူပညာပေါ်မှာရှိရဲ့ခါအားလုံးဒီမိသားဖြစ်တဲ့အတိုင်းဒီပြောဖို့မလိုချင်ပါနဲ့ပညာဆိုတာလည်းအရင်နဲ့နဲ့ပေါ့ဆိုတော့လေးလာရင်လေးလာတော့ကိုလုံးနိုင်ရင်လုံးနိုင်တော့အထုံးနိုင်တော့ဒီပညာကကိုအတွက်တန်ဖိုးရှိပါတယ်အဲ့တော့ပြည့်သက်တွေချစ်ခင်တွေကိုဒီပညာပေါ်မှာလုံးနိုင်စွမ်းရှိတွေကိုကတော့ချစ်မြတ်ပါ။ဒါကိုရဒီရင်းနေကြွေကျဇလန်တွေလေးကိုကိုတို့ဒီပေါ့ဝင်တဲ့အချင်းတစ်ခုလုံးကအချိန်ကာလအကြာကြီးစိတ်ရောလူရောနေရောညရောအများကြီးစူးစမ်းထားကချစ်ခင်တဲ့တခြားကိုအများကြီးညှော်လင့်နေပါရဲ့။အဲ့တော့လည်းဒီဇလန်လေးကိုစောင့်ကြည့်ပေးပြီးတော့ကိုတို့အများကြီးအားပေးကြပါအောင်လို့ပြောချင်ပါတယ်။ဒီစတင်ပါ